channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများလုံးပဲမင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အမေရိကန်များထွက်ခွာပြီးရဲ့နောက်မှာကဘူးလေဆိပ်မှာတာလီဘန်စစ်ရေးပြပွဲများပြုလုပ်ဆဲသတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်အာဖဂန်မှာနိုင်ငံခြားတပ်များထွက်ခွာပြီးရဲ့နောက်နိုင်ရီပိုင်းအကြမ်းမှာပဲတာလီဘန်ခေါင်းဆောင်များကတော့အထူးတပ်ရဲများခြံရံကလေဆိပ်ကိုဖျက်ဆီးအောင်ပွဲခံခဲ့ပြီးအမေရိကန်တို့ဖျက်ဆီးခဲ့တဲ့ရဟယင်တွေကိုလည်းစစ်ဆေးခဲ့ကြတာဖြစ်ပါတယ်တာလီဘန်ပြုတ်ခွင့်ကြသူဇဘူဟူလာမာဟူဂျီကတော့တာလီဘန်အရာရှိများကိုဦးဆောင်ပြီးလေယာဉ်ပြင်းလန်းကိုစစ်ဆေးခဲ့ပြီးတော့ရင်းရဲမျက်နှာကရွှင်ပြနေပြီးတော့ Patriot 313လို့ခေါ်တဲ့အထူးတပ်ဖွဲ့ဝင်များကတော့ American Rifle များနဲ့အဖြစ်အောင်အလံကိုဝှေ့ရန်ကတပုံရိုက်ခံခဲ့ကြတာဖြစ်ပါတယ်။တခါကအာဖဂန်နစ္စတန်နိုင်ငံမှာအလုံးစုံဆုံးနေရာဖြစ်ခဲ့တဲ့လေဆိပ်မှာခရီးသည်များဝင်ပေါက်ကတော့အမိုက်များပုံနေပြီးအနီးမှာတီဆန်ခွန်များပြန့်ကျေကာ American တို့ဖျက်ဆီးခဲ့တဲ့ရဟယင်များနဲ့လေရင်ဒါစင်ပေါင်းများစွာလေးလေးစိတ်အတွင်းမှာရှိနေကြောင်းသိရပါတယ်။အမေရိကန်တပ်များကတော့မထွက်ခွာမီလေရင်များနဲ့တန်ကြပ်ကကားများကိုသာမကဘဲနဲ့လေစိတ်ရဲ့လေကြောင်းကပေါ်ရေးဒုံးကြီးစနစ်ကိုလည်းဖျက်ဆီးခဲ့ကြောင်းအမေရိကန်ဘိုချုပ်ဒူးကပြောကြားခဲ့တာဖြစ်ပါတယ်။ဒါပြင်လေရင်မောင်းကမ်းမှန်ကိုပြစ်ခွဲခဲ့ပြီးတော့ဘေးများကိုလည်းတနက်နေ့ပြစ်ဖောက်ခဲ့ကအမေရိကန်အလေပိုင်းစစ်ဌာနချုပ်အကြီးအကဲဘိုချုပ်ကြီးကန်နက်စ်မက်ကင်ဆီရဲ့အဆိုအရကတော့အမေရိကန်တပ်များကလေယာဉ်83စင်ကိုသုံးမရဖျက်ဆီးခဲ့ကြောင်းသိရပါတယ်။ဟုတ်ကဲ့ပါဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဂျပန်နိုင်ငံမှာ COVID-19 ဒေတာဗီဇာပြောင်းဗိုင်းရပ်စ်မျိုးကွက်တွေပထမဆုံးတွေ့ရှိဆိုတဲ့သတင်းကိုဆက်လက်ပြီးတင်ဆက်ပေးမှာဖြစ်ပါတယ်။ဂျပန်သုတေသီအဖွဲ့တစ်ဖွဲ့ကတော့ COVID-19 ဒေတာဗီဇာပြောင်းဗိုင်းရပ်စ်ရဲ့မျိုးကွက်တစ်ခုကိုဂျပန်နိုင်ငံမှာပထမဆုံးအကြိမ်တွေ့ရှိကြောင်းဒေတာတွေမီဒီယာများကဖော်ပြထားတာဖြစ်ပါတယ်။အခုတားလေပိုင်းကဒေတာဗီဇာပြောင်းဗိုင်းရပ်စ်ကူးစက်ခံရသူတို့ကိုရင်းဌာန၌စစ်ဆေးနေစဉ်အတွင်းမှာပဲအဆိုပါမျိုးဗီဇာပြောင်းဗိုင်းရပ်စ်ငိုတွေ့ရှိခဲ့ခြင်းဖြစ်ကြောင်းတိုချိုဆေးဘက်ဆိုင်ရာနှင့်သွားဘက်ဆိုင်ရာဆေးရုံမှတွေ့ဖက်ပဘောက Hierarchy တက်ချန်နီစ်ကဦးဆောင်နေတွေ့ရတနာအဖွဲ့ကကြေညာခဲ့တာဖြစ်ပါတယ်မျိုးရိုးဗီဇာခွင့်ချက်စိတ်ပြောင်းမှုရာ N501S မျိုးဗီဇာပြောင်းလဲမှုကိုဖော်ထုတ်ထားနိုင်ခဲ့ပြီးတော့ဂျပန်နိုင်ငံပြည်မှာမှာအဆိုပါမျိုးဗီဇာပြောင်းလဲဗိုင်းရပ်စ်ကူးစက်ခံရမှု၈ခုသာရှိကြောင်းရင်းအဖွဲ့ကပြောကြားခဲ့ရဖြစ်ပါတယ်။ JN501S ပြောင်းလဲမှုကတော့ပြည်ထိုင်မှာပထမဆုံးတွေ့ရှိခဲ့တဲ့ Alpha မျိုးကွဲ N501Y ပုံစံနဲ့ဆင်တူကြောင်းသိရပါတယ်။ဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုပေါ်မှာ၎င်းရဲ့တယောက်မှုကတော့ယခုဒီမသေးခွဲသေးကြောင်းနဲ့သူတို့ဒီများကဆက်လက်နေတာရဲ့စီစဉ်လျက်ရှိကြောင်းသိရပါတယ်။ဟုတ်ကဲ့ပါဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့ကိုရိုနာဗိုင်းရပ်စ်ပိုးရှိသူနဲ့ထိတွေ့မိတဲ့မလေးဝန်ကြီးချုပ်အစိုးရအဖွဲ့ကြံ့ကျင့်ဝင်တယောက်ခဲ့ခြင်းမရှိဆိုတဲ့တင်ကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။မလေးရှားဝန်ကြီးချုပ်တဲ့အစ်မစ်ဆက်ဘရီယော့ကကတော့ကိုရိုနာဗိုင်းရပ်စ်ပိုးရှိသူနဲ့ထိတွေ့မှုရှိခဲ့တဲ့အတွက်တရားခွင်နေရခြင်းကြောင့်ကပိနက်ဝန်ကြီးများကျန်းသစ္စာကျင်းစုပွဲကိုကိုရိုနာတယောက်နိုင်ခဲ့ခြင်းမရှိကြောင်းဝန်ကြီးချုပ်ကထုတ်ပြန်ထားတာဖြစ်ပါတယ်။ရခိုင်အစိုးရနှုတ်ထွက်ခဲ့ပြီးတဲ့နောက်မှာတော့သတင်းနှစ်ပတ်အကြာမှာအစိုးရတဲ့အဖွဲ့ကနန်းတော်မှာရှိတဲ့ဘရင်ရှင်ပေါ်မှာကျန်းသစ္စာကျင်းစုခဲ့ကြပြီးတော့ယခုလအစမှာဝင်ကြီးချုပ်တဲ့အဖြစ်ကျန်းသစ္စာကျင်းစုခဲ့တဲ့အစ္စမစ်ရှပ်ပရီကမူအခမ်းအနားကိုတရားနိုင်ငံချင်းမရှိကြောင်းသိရတာဖြစ်ပါတယ်။ဝင်ကြီးချုပ်အစ္စမစ်ရှပ်ပရီအနေနဲ့မလေးရှားအမျိုးသားနဲ့အခမ်းအနားကိုလည်းအွန်လိုင်းကတရားထားနိုင်ခဲ့ပြီးတော့ရခိုင်အစိုးရအဖွဲ့ဝင်ကြီးများအတစုပါဝင်တဲ့အစိုးရအသစ်အဖွဲ့ကမူCOVID-19 ကရောဂါဆန်ရံနဲ့ပတ်သက်ခဲ့ပြီးကြည်ကြဲပြပြအဝေးဖန်ခံခဲ့နေရတဲ့ရခိုင်အစိုးရထက်ပုံမသာလို့အောင်မလုပ်နိုင်ဘူးဆိုရင်လည်းရှိနေရဖြစ်ပါတယ်။မလေးရှားနိုင်ငံမှာကူးစက်မြန်ဒေတာမျိုးကွဲ COVID ကရောဂါဗိုတန်ကိုပြင်းပြင်းထန်ထန်ကန်ဆားနေရတာဖြစ်ပြီးတော့မကြာမီသတင်းပတ်များအတွင်မှာတရက်နဲ့လူပေါင်း2000ခန့်ကူးစက်ခံနေရပြီးတော့ညာနေကြီးတင်ဆုံးနေကြောင်းလည်းသိရပါတယ်။ဟုတ်ကဲ့ပါဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဆန်ဒီယေဂိုမြို့အနီးမှာပင်လယ်အတွင်းအမေရိကန်စစ်ရဟန်းယင်ပြကြဆွဲတဲ့ငိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။အမေရိကန်လေယာဉ်တင်သင်းမော USS Abraham Lincoln မှာပြန်တက်လာခဲ့တဲ့အမေရိကန်စစ်ရဟန်းယင်တစ်စင်းကတော့ဆန်ဒီယေဂိုမြို့အနီးပင်လယ်မှာအတွင်းပြကြခဲ့ကြောင်းအမေရိကန်ရှစ်တက်ကထုတ်ပြန်လိုက်တာဖြစ်ပါတယ်။ပြကြသွားတဲ့စစ်ရဟန်းယင်မှာအမှုတမ်းများကိုရှာဖွေရန်အတွက်ဆန်ဒီယေဂိုကမ်းလွန်မှာကယ်ဆယ်ရေးလုပ်ငန်းများကိုလုပ်ဆောင်နေကြောင်းသိရပါတယ်။MH-60 ရဟန်းယင်ကတော့ USS Abraham Lincoln မှာပြန်တက်ခဲ့ပြီးဆန်ဒီယေဂိုအနီးမှန်60ကျော်မှာရှိတဲ့ကမ်းလွန်ပင်လယ်ပြင်မှာပုံမှန်ပြန်လည်မှုစစ်ဆေးရေးများပြုလုပ်နေစဉ်
ပင်လယ်အတွင်းမှာပြကြသွားခြင်းဖြစ်ကြောင်းပစိဖိတ်ရှိတဲ့အုပ်စုကတွေ့တာမှာရှိတာဖော်ပြခဲ့တာဖြစ်ပါတယ်။ဒါပြင်ပစိဖိတ်ရှိတဲ့အုပ်စုရဲ့အချမ်းတွစ်တာပို့မှာလေရှာဖွေရင်းနဲ့ကိစ္စလုပ်ငန်းများကိုကန့်ကျစ်စွာတပွင့်နဲ့ရှိတဲ့နေကြောင်းနဲ့ရှိပြင်တပွင့်ရင်းများကဆောင်ရွက်နေကြောင်းသိရတာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့အတွက်နောက်ဆုံးသတင်းဒီပုံအနေနဲ့ကတော့ တော်မီမြောင်ကယ်လီဖိုးနီးယားအမျိုးသားတော်မြောင်ကိုစနေမာလာနားလည်ထိပိတ်ထားပြီဆိုတဲ့တဲ့ကိုနောက်ဆုံးအနေနဲ့ပြန်ဆက်ပေးမှာဖြစ်ပါတယ်။အမေရိကန်နိုင်ငံဆိုင်ပြည်တော်လုပ်ငန်းဝန်ကြီးဌာနအနေနဲ့ကယ်လီဖိုးနီးယားပြည်နယ်မှာရှိတဲ့အမျိုးသားတော်အေကာသနတ်စေမာအများပြည်သူဝင်ရောက်ခွင့်ကိုစတင်မာလာအတွင်းတည်နှက်ပတ်ကြားပိတ်ထားပြီဖြစ်ကြောင်းသိရပါတယ်။အာနာပညာအနေနဲ့လက်ရှိဖြစ်ပေါ
ချမှတ်ရခြင်းဖြစ်ကြောင်းကယ်လီဖိုးနီးယားဒေသဆိုင်ရာတက်တော်အမှုတန်းဂျနီဖာအန်အဘရာလင်ကထုတ်ပြန်ထားတာဖြစ်ပါတယ်ရင်းနှုတ်ပိတ်သိမ်းမှုကတော့စက်တင်ဘာ18ရက်နေ့စစ်ဆေးထားကလူပိတဲ့တရင်တစ်ပတ်ကမှမြောက်ကယ်ရိုလိုင်းနားပြည်နယ်မှာရှိတဲ့တက်တော်လုပ်ငန်းရဲ့အမျိုးသားတက်တော်ကိုကူကိုပြည်နယ်တစ်လျှောက်မှာရှိတဲ့တော်မီအခြေအနေအလွန်ဆိုးဝါးလာတဲ့ဖြစ်ပိတ်ထားခဲ့ရကြောင်းနဲ့နိုင်ငံတော်မှာရှိတဲ့မိငိတ်တက်ချင်းအရင်းမြစ်များကိုလည်းကြိုးပမ်းလှုပ်ဆောင်ရရှိကြောင်းသိရပါတယ်။ဟုတ်ကဲ့ပါဒီနေ့တော့နိုင်ငံတကာသတင်းစီစဉ်ကိုတော့ဒီမှာပဲညှိနှိုင်းချင်ပါတယ်ခင်ဗျာ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါတယ်ခင်ဗျာ။